ပရိသတ်များလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့2022မှာအောင်မြင်တော့မယ့်နေ့နဲ့တွင်ရဲ့အကြောင်းကိုကောက်နှုတ်တင်ဆက်ပေးမှာပါဒီအကြောင်းအရာကိုမတင်ဆက်ခင်မှာတော့ပြည်မန်တဲ့တည်မှုကိုတွေ့ဆက်ကြောင်းတွင်နေတူပြည်တွင်းပြည်ပသုတရတ္တဆောင်နေတို့ကိုအချိန်နဲ့တပြေးညီစင်စမပြတ်တင်ဆက်ပေးနေတယ်ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချင်မပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့နီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်2022ခုနှစ်မှာတော့စနေသားသမီးတနင်္လာသားသမီးနဲ့တူတနင်္ဂနွေအင်္ဂါဒီသားသမီးတွေဟာထူးထူးခြားခြားအောင်မြင်မဲ့နေ့နဲ့နေ့ဖြစ်ကြပါတယ်စနေသားသမီးတွေဟာအထက်ကကိုကြိုးစားနေခဲ့တဲ့အရာတွေဟာဒီနှစ်မှာအကောင့်ထဲပေါ်လာပြီးအလုပ်တွေအသစ်စတင်တာရှိပြီးသားအလုပ်တစ်ခုကိုတိုးချဲ့တာမျိုးတွေဖြစ်တတ်ပြီးအချားသူကူညီလို့သူမထိပေါက်ချေပေါက်ဆိုရတဲ့မိမိကိုယ်တိုင်ပတ်တပကိုကြိုးစားခဲ့တဲ့အတွက်ကြောင့်တစုံတစ်ခုဖြစ်ထွန်းလာတာချီးကျူးခံရတာမျိုးတွေဖြစ်တတ်ပါတယ်အဓိကမိမိကိုယ်ပင်ပန်းကြီးစွာနဲ့ကြိုးစားလုပ်ကံနေတဲ့အရာတွေဒီနှစ်မှာအောင်မြင်လာတော့မယ်ဆိုတဲ့အတိတ်ပဲပါရှင်တနင်္လာသားသမီးရဲ့ဘဝကတော့အပြောင်းလဲတွေဖြစ်ပေါ်လာမယ်နှစ်ဖြစ်ပြီးနေရာတွေပါပြောင်းရတတ်ပါတယ်နိုင်ငံသားသွားရတာချားမျိုးတွေကိုပြောင်းရွှေ့ပြီးအလုပ်လုပ်ကံရတာရှိပြီးသားအလုပ်ကနေထွက်ပြီးလုပ်ငန်းပြောင်းလဲရတာမျိုးတွေဖြစ်တတ်ပါတယ်အပြောင်းလဲတွေနဲ့တူတိုးတက်ကြီးပွားမယ်ကာလတစ်ခုလို့သတ်မှတ်ထားကြပါတယ်ကာဖုန်းအိမ်ကြီးကြီးမားမားတစ်ခုခုဝင်တတ်ပြီးအရောင်းဝယ်နိုင်ငံရဲ့ချားနဲ့ပတ်သက်တာတွေပို့အောင်မြင်တတ်ပြီးနိုင်ငံသားထွက်ဖို့လုပ်နေတဲ့သူတွေဟာပိုမိုကောင်းမွန်နေရလက်တွေပိုင်ဆိုင်နိုင်ပါတယ်ရှင်တနင်္ဂနွေသားသမီးတွေကတော့ယာတုပြောင်းနေအိန္ဒိယထိုင်ခင်ပြောင်းနေဖြစ်တတ်ပြီးအလုပ်တစ်ခုစတင်လုပ်ကင်ဖြစ်တာကိုယ်ပိုင်လုပ်ငန်းတစ်ခုစတင်တာမျိုးတွေထိဖြစ်တတ်ပါတယ်လက်ဆောင်ထောက်ပံ့တွေများစွာရရှိတတ်ပြီးကိုယ်ကျူးစားမှုကြောင့်ရောကံကောင်းလို့ပါငွေဝင်တာလုပ်ငန်းအဆင်ပြေတာနဲ့တူရှင်းစွဲလုပ်ငန်းကိုတိုးချဲ့တာမျိုးတွေဖြစ်တတ်ပါတယ်ဤရရှိထွက်ရတပီးနေအိမ်ဖုန်းတစ်ဝင်အောင်ပြောင်းလဲရတာမျိုးတွေဖြစ်တတ်ပါတယ်။အင်္ဂါသားသမီးတွေကတော့အစမ်းစိတ်ရှုပ်ရတဲ့နှစ်ဖြစ်ပေမယ့်ကိုယ်ပိုင်လုပ်ငန်းစားပြတာနဲ့အချွေးပြန်ရတာငွေဝင်တာမျိုးကြီးကြီးမားမားဖြစ်တတ်ပြီးထိပေါက်ချဲပေါက်ကန်စားတာတွေကြုံရတတ်ပါတယ်ရှင်။နိုင်ငံသားသွားရတာနဲ့တူမိသားစုစီကအကူအညီကောင်းထောက်ပံ့ကောင်းတွေရတတ်ပြီးဝင်ဝင်နှက်ဆတိုးမယ့်ကာလဖြစ်ပါတယ်။ကကယ်ရီကျော်လာရုံကရင်အချင်းကုံမဲမတိကုံပြီးတိုးတက်မဲ့နှစ်တစ်ခုဖြစ်ပါရဲ့ရှင်ဒီနေ့ဒီနန်နေကတော့2022ခုနှစ်မှာထူးထူးခြားခြားအောင်မြင်မဲ့နေ့နန်တွေဖြစ်တဲ့အတွက်ကောက်နှုတ်တင်ဆက်ပေးတာပါရှင်အခြားနေ့နန်တွေလည်းသူ့ချင်တွေတဲ့သူအဆင်ပြေပါစေကြောင်းဆုတောင်းရင်နှုတ်ဆက်လိုက်ပါတယ်ကျောင်းရလေးကိုပြီးဆုံးသည့်ဒီနားဆင်ပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီကျောင်းရလေးနဲ့ပတ်သက်ပြီးပရိသတ်ရဲ့ထမင်းယူဆချက်တွေကိုလည်းကောမန့်မှာဝင်ရောက်ဆွေးနွေးပေးဖို့ယင်းနည်းစွာဖိတ်ခေါ်လိုက်ပါစေလားရှင်နေ့ရက်တိုင်းမှာလည်းပြည့်မှန်တဲ့တည်ရင်မို့ကိုရိစကြောင်းတွေနဲ့တူသူတရတာဆောင်နေတို့ကိုစစမပြတ်တင်ဆက်ပေးနေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲနှစ်သစ်မှာကံကောင်းခြင်းတွေအားလုံးပိုင်ဆိုင်နိုင်ကြပါစေနော်